明啦吧ရှင် Radio တန်လတိုင်းရဲ့သတင်းထုတ်လွှင့်မှုအစီအစဉ်လေးကိုတင်ဆက်ပေးတော့မှာပါဒီကနေ့2023ခုနှစ်စက်တင်ဘာလ30ရက်စနေနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ရေဒီယိုတန်လတိုင်းအစီအစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြန်မာစံတော်ချိန်ည 9:00 နာရီမှာပုံမှန်တင်ဆက်ပေးနေပါတယ်ရှင်ကျွန်မဖီကီပါရေဒီယိုတန်လတိုင်းရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ရေးမှာစစ်ကောင်စီတူးတက်ရင်မှုအပါအဝင်3ဦးတိုက်ခိုက်ခံရပြီးသေဆုံးတဲ့တဲ့ထိုင်းမှာ6လအတွင်းမြန်မာရွှေပြောင်းလုပ်သား 2,000 နီးပါးဖမ်းဆီးခံရတဲ့တဲ့အရန်ဆန်တွေထုတ်ရောင်းနေပေမဲ့စံစင်းလုံးအမြင့်ဈေးမှာပဲဆက်ရှိနေတဲ့သတင်းပေးပို့ချက်မှာတော့ NCA နှစ်ပတ်လည်အခမ်းအနားအပေါ်တော်လှန်ရေးအင်အားစုတွေ EAO တွေဘလို့တုံ့ပြန်လိုက်လဲဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ဒီသတင်းတွေနဲ့အတူအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါ။မွန်ပြည်နယ်ရေးမြို့နယ်ကျောင်းရွာအခြေဆိုင်စစ်ကောင်စီအမှတ်591ချင်းမြန်တပ်ရင်းဒုတပ်ရင်းမှုအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်3ဦးကိုရေးဘလူးဖွဲ့ကပြစ်ခတ်ရှင်းလင်းခဲ့တယ်လို့တောင်ပိုင်းတိုင်းအမှတ်3စစ်ဒေသခွဲဒုစစ်ဒေသခွဲမှုရုံးကထုတ်ပြန်ပါတယ်။ဒီနေ့စက်တင်ဘာလ30ရက်နေ့နေ့လယ် 7:00 နာရီအချိန်ခန့်ကတပ်ပြင်ထွက်လာတဲ့စစ်ကောင်စီဒုတပ်ရင်းမှုနဲ့အတူစစ်သား2ဦးစီးနင်းလာတဲ့ကားတစ်စီးကိုစစ်တပ်ဝင်းနဲ့ဂိုင်း900အရှောက်မှာရေးဘလူးအဖွဲ့ကသတင်းရစောင့်ကြိုတိုက်ခိုက်ခဲ့တာပါ။အဲဒီတိုက်ခိုက်မှုကြောင့်စစ်ကောင်စီဒုတပ်ရင်းမှုအပါအဝင်3ဦးပွဲချင်းပြီးသေဆုံးခဲ့တယ်လို့ပြစ်ခတ်မှုပြုလုပ်ခဲ့တဲ့နေရာဟာခမာရ991နဲ့နီးကပ်လွန်းနေတာကြောင့်လက်နက်နဲ့စစ်အုံဆောင်ပစ္စည်းတွေသိမ်းဆည်းနိုင်ခဲ့ခြင်းမရှိဘဲပြန်လည်ဆုတ်ခွာခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်။စစ်ကောင်စီဒုတပ်ရင်းမှုအဖွဲ့တိုက်ခိုက်ခံရတဲ့ဖြစ်စဉ်အတွင်းခီးသွားကားတစ်စီးလည်းထိမှန်ခဲ့တာကြောင့်အရသာနှုံးဦးသေဆုံးပြီးတဦးတန်ရာရရှိခဲ့တယ်လို့သိရပေမဲ့တန်လွန်တိုင်းအနေနဲ့ထပ်မံတီးပြူနိုင်မှုကြိုးပမ်းနေဆဲဖြစ်ပါတယ်။တောင်ပိုင်းတိုင်းအမှတ်3စစ်ဒေသခွဲကတော့မော်လမြိုင်ရေးတဝဲအမှတ်8ပြည်ထောင်စုကားလမ်းမတစ်လျှောက်နယ်မြေဒေသစိုးမိုးရေးနဲ့ခီးသွားပြည်သူတွေလုံခြုံစိတ်ချစွာသွာလာနိုင်ရေးအတွက် KNL PDF ပူးပေါင်းတပ်ဖွဲ့ဝင်တွေဟာလုံခြုံရေးရယူစစ်ဆေးဆောင်ရွက်မှုတွေနေ့စဉ်ပြုလုပ်လျက်ရှိတယ်လို့ထုတ်ပြန်ပါတယ်။အခုလိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေစစ်ဆေးစဉ်ကြည်ဖြူစွာလက်ခံမှုစစ်ကောင်စီနဲ့ပတ်သက်တဲ့သူတွေပစ္စည်းတွေတင်ဆောင်တာမျိုးမပြုလုပ်ဖို့ပြည်သူတွေအနေနဲ့စစ်ကောင်စီတပ်ရင်းတွေနဲ့လိုက်ပါစီးနင်းတာမျိုးမပြုလုပ်ကြဖို့နဲ့အခြားတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့အသုံးပြုတဲ့ရင်းတွေကလည်းကြည်ဖြူစွာအစစ်ဆေးခံမှုတိုက်တွန်းထားပါတယ်။ထိုင်းနိုင်ငံမှာအခုနှစ်ဇန်နဝါရီလကနေစက်တင်ဘာလအထိ6လအတွင်းအထောက်အထားမဲ့အလုပ်လုပ်ကိုင်နေတဲ့မြန်မာရွှေပြောင်းလုပ်သား 2,000 နီးပါးဖမ်းဆီးခံခဲ့ရတယ်လို့ Bangkok Post သတင်းစာရဲ့ဖော်ပြချက်အရသိရပါတယ်။ထိုင်းအလုပ်သမားဝန်ကြီးဌာနဟာပြီးခဲ့တဲ့နှစ်အောက်တိုဘာလကနေအခုနှစ်စက်တင်ဘာ25ရက်အထိထိုင်းနိုင်ငံထဲကလုပ်ငန်းခွင်ပေါင်း 9,300 ကျော်ကိုကြာပန်းစနစ်နဲ့ဝင်ရောက်စစ်ဆေးခဲ့တာပါ။အဲ့လိုစစ်ဆေးရမှာလေအထောက်ထားမဲ့အလုပ်လုပ်ကိုင်နေတဲ့နိုင်ငံသားရွှေပြောင်းအလုပ်သမား 3,400 ကျော်ကိုဖမ်းဆီးရမိခဲ့ပြီးအဲ့ဒီထဲမှာမြန်မာရွှေပြောင်းလုပ်သား 1,850 ဦးအများဆုံးဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။ထိုင်းခြေဆိုင်မြန်မာရွှေပြောင်းအလုပ်သမားရေးကုညီဆောင်ရွက်နေသူဦးပီတာကတော့အထောက်ထားမဲ့မြန်မာရွှေပြောင်းလုပ်သားတွေဟာထိုင်းနိုင်ငံထဲမှာနေ့စဉ်ဖမ်းဆီးခံရတယ်လို့တန်လွန်တိုင်းကိုပြောပါတယ်။ဒါပေမဲ့ထိုင်းအစိုးရကသတ်မှတ်ထားတဲ့ဥပဒေတွေကြောင့်ဖမ်းဆီးခံအထောက်အထားမဲ့မြန်မာရွှေပြောင်းလုပ်သားတွေကိုကူညီပေးနိုင်မှုအားနည်းပေမဲ့ MOU လုပ်သားတွေနဲ့တရားဝင်ရွှေပြောင်းလုပ်သားရေးအတွက်အတက်နိုင်ဆုံးကူညီဆောင်ရွက်ပေးနေတယ်လို့သူကဆက်ပြောပါတယ်။ Bangkok Post ရဲ့အဆိုအရဖမ်းဆီးခံရတဲ့အလုပ်သမားတွေထဲမှာမြန်မာရွှေပြောင်းလုပ်သားတွေအပြင်ကမ္ဘောဒီးယားနိုင်ငံသား636ဦး၊လာအိုနိုင်ငံသား962ဦးဗီယက်နမ်နိုင်ငံသား145ဦးနဲ့တခြားနိုင်ငံသားတွေလည်းပါဝင်တယ်လို့သိရပါတယ်။ထိုင်းဆိုရအာဏာပိုင်တွေကကန့်သတ်ထားတဲ့လုပ်ငန်းတွေမှာဝင်ရောက်လုပ်ကိုင်တဲ့တရားမဝင်အလုပ်လုပ်နေတဲ့နိုင်ငံသားရွှေ့ပြောင်းလုပ်သားတွေကိုနွန်ထဘူရီ၊ချင်းမိုင်၊ချုံဘူရီ၊နခွန်းပထုံနဲ့ရနောင်းခရိုင်တို့မှာအများဆုံးဖမ်းဆီးခံခဲ့ရတာပါ။ မြန်မာနိုင်ငံစံကဘာအသင်းချုပ်ကစံဈေးနှုန်းကျဆင်းစေဖို့အတွက်ဆိုပြီးအရန်စံတွေကိုထုတ်ရောင်းနေပေမဲ့စံဈေးကွက်အတွင်းမှာတော့စံဈေးနှုန်းအမြင့်ဈေးပဲဆက်ရှိနေတယ်လို့စံလုပ်ငန်းရှင်တွေကတန်လွင်တိုင်းကိုပြောပါတယ်။ဒီသတင်းပြေဆုံးကိုချီလီကတင်ဆက်ပေးထားပါတယ်ရှင်။စံဈေးနှုန်းကျဆင်းစေဖို့နဲ့စံဈေးနှုန်းတည်ငြိမ်စေဖို့အတွက်ဆိုကမြန်မာနိုင်ငံစံကဘာအသင်းချုပ်ကပြီးခဲ့တဲ့ဩဂတ်9ရက်နေ့ကစပြီးစံတွေကိုတက်တာတဲ့ဈေးနှုန်းနဲ့ရောင်းချပေးနေပေမဲ့စံဈေးနှုန်းတွေဟာကျဆင်းလာခြင်းမရှိသေးပါဘူး။စံဈေးနှုန်းဟာပြီးခဲ့တဲ့ဩဂတ်ပထမအပတ်ကရွှေဘိုပေါ်စံတအိတ်ကိုကျပ် $3,000 ဝန်းကျင်သာရှိရာကနေလက်ရှိမှာတော့တအိတ်ကျပ် $34,500 ကျော်အထိပေါက်ဈေးရှိနေပြီးပေါ်ကျွဲဆန်ကလည်းကျပ် $86,000 ဝန်းကျင်ကနေကျပ် $31,000 ကျော်အထိဈေးနှုန်းမြင့်တက်လာကအမြင့်ဈေးမှာပဲဆက်ရှိနေတာပါ။စံလုပ်ငန်းရှင်တူကတော့စံဈေးနှုန်းဟာထုတ်လုပ်မှုစရိတ်တွေနဲ့စပါးဈေးနှုန်းတွေမြင့်တက်နေတာကြောင့်ဈေးနှုန်းကျဆင်းလာခြင်းမရှိသေးဘူးလို့ပြောပါတယ်။ဘာထုတ်လုပ်မှုစရိတ်တွေတက်လာတယ်။တကယ်မှသူကကျူးရထုတ်ကုန်တွေတက်လာတယ်။ထုတ်လုပ်မှုစရိတ်နဲ့ညီမျှတဲ့ကျူးရကုန်ကျစရိတ်တွေတက်လာတော့ဆန်မာတင်ကရောင်းပြီးတဲ့ဟာအခြေခံဈေးနှုန်းပေါ့နော်။အခြေခံဈေးနှုန်းတော့အများအဓိကတော့သူစင်းရဲစားနိုင်တဲ့စံကိုစက်တက်ပြီးထားပြီးသူအလောက်ချတယ်။ဒီကိုအပေါ်မှာကုကင်းကွာဒီကောင်းနေနေဆိုတဲ့သူတွေကတော့ဒီတော့လူသူတွေနဲ့သူဖြစ်နေမှာပေါ့နော်ဒီ။ဒါအပြင်စံထုတ်လုပ်တဲ့နေရာမှာလဲ73စီဈေးနှုန်းတွေကြောင့်တည်ယူပို့ဆောင်ရေးစရိတ်မြင့်တက်လာတာ။လျှက်စစ်မီးမမှန်တဲ့အတွက်မီးဆက်ကြီးတွေကိုအားကိုးပြီးစဘာကြိတ်ခွဲရတာနဲ့အခြားအထွေထွေကုန်ကျစရိတ်ကြီးမြင့်နေတာကြောင့်စံဈေးနှုန်းဟာအမြင့်မှာပဲတည်ငြိမ်နေတာဖြစ်ပါတယ်။ဒေသခံတူကတော့စံဈေးနှုန်းကျဆင်းစေဖို့အရန်ဆန်ရောင်းချမှုဟာမြို့ပေါ်တွေမှာသာဟန်ပြအနေနဲ့ရောင်းချနေတာကြောင့်ဈေးမကျဘဲနဲ့အမြင့်ဈေးတွေနဲ့ဝယ်ယူစားတောက်နေရတယ်လို့တရင်တိုင်းကိုပြောပါတယ်။အခုစံဈေးနှုန်းနေဆိုလို့ရှိရင်ကျမတို့ဒီ2လ3လတော့တင်မှာထပ်ကစားကနေမှဒီကျမတို့ဘောနော်နေစပါးတွေပေါ်တဲ့အချိန်မှာကုန်တယ်ကြီးများတင်းကိုပေါ့နော်ဒီစံဈေးစီဈေးကုန်ဈေးနှုန်းတွေချရမယ်လို့ဆိုလိုက်ကြတဲ့ကကျမတို့စပါးတွေဟိုအဆမတန်ဈေးတွေတန်းဘာသာနဲ့အဆမတန်ဈေးတွေတန်းခုစံတပြီဆိုရင် $4,000 ပေးစားရတယ်ကျမကတော့ဒီဘယ်လိုခေါ်မလဲဆိုတော့ပေါ်ဆိုးလုပ်တယ်လို့ပဲထင်ပါတယ်ရှင်ဘာလို့လဲဆိုတော့အဓိကကျမတို့ပြည်သူတွေကဟိုပေါ့မြို့ပေါ်ထဲနယ်ပေါ့နော်နယ်တွေကအရန်ဒုက္ခရောက်တာရှင်အခုကသူကဘယ်လိုလဲဆိုမြို့ပေါ်မှာဟန်ပြစံတပြီကို2000ချအောင်လာလို့ဆိုလဲသူတို့ရပ်ကွက်ကနီးစပ်မှုရှိတဲ့သူတွေကရသွားပြီနဲ့ကျမတို့နယ်ရလူတွေကတော့ဒီတိုင်းတုံရင်ပါပဲမြန်မာနိုင်ငံစံစပါအသင်းချုပ်ကတော့စံဈေးနှုန်းကျဆင်းစေဖို့အတွက်ဆိုပြီးအရန်စံတွေထက်ကစံအရည်အသွေး25%အဆင့်ရှိတဲ့စံ50ကီလိုအိတ်အရည်အတွက်5000ကိုထုတ်ရောင်းနေတယ်လို့လိုအပ်ပါကထပ်မံတိုးမြင့်ရောင်းချပေးသွားမယ်လို့ထုတ်ပြန်ထားပါတယ်ဆန်ရောင်းချတဲ့နေရာမှာလည်းနိုင်ငံသားစစ်ဆေးရေးကပ်ပြားတင်ပြနိုင်မှသာရောင်းချပေးတာဖြစ်တယ်လို့နိုင်ငံသားစစ်ဆေးရေးကပ်ပြားတစ်ခုလျင်တစ်လအတွက်ပေါ်ဆန်းအမျိုးအစားစံတအိတ်နဲ့အမထာအမျိုးအစားစံတအိတ်ရောင်းချပေးနေတယ်လို့ဆိုပါတယ်စစ်ကောင်စီကတော့စံစပါးတွေထိန်းချုပ်နိုင်ဖို့အတွက်မြန်မာပြည်အတွင်းရှိတနေရာထဲမှာစံတန်ချိန်50နဲ့စပါးတင်း5000အထက်သို့လောင်မှာကမှတ်ပုံတင်ရမှာဖြစ်ပြီးမှတ်ပုံမတင်မှာကဥပဒေနဲ့အညီအရေးယူသွားမယ်လို့ပြီးခဲ့တဲ့မေလအတွင်းကထုတ်ပြန်ထားပါတယ်မြန်မာနိုင်ငံမှာတော့စံဈေးနှုန်းဟာစစ်ကောင်စီအာဏာမသိမ်းခင်ပြီးခဲ့တဲ့ NLD အစိုးရလက်ထက်ကပေါ်ဆန်းမွေးစံတအိတ်ကိုကျပ် $3,000 ဝန်းကျင်သာရှိသလိုပေါ်ကျွဲစံအမျိုးအစားကလည်းကျပ် $2,900 ဝန်းကျင်သာရှိရာကနေစစ်တပ်အာဏာသိမ်းပြီးတဲ့နောက်စံဈေးနှုန်း၄ဆကျော်အထိဈေးနှုန်းမြင့်တက်နေတာဖြစ်ပါတယ်။သတင်းပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။အာဏာသိမ်းစစ်ကောင်စီကအောက်တိုဘာလ15ရက်နေ့မှာကြာရောက်မဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရပ်စဲရေးဆိုင်ရာသဘောတူစာချုပ် NCA ရဲ့8 မြောက်နှစ်ပတ်လည်အခမ်းအနားမှာ EAO အဖွဲ့တွေတက်ရောက်ဖို့ထုတ်ပြောလာပါတယ်။ဒီအကြောင်းပြည့်စုံကိုတော့မိမိမင်းညိုကတင်ဆက်ပေးထားပါတယ်ရှင်။စစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကအဲ့ဒီအခမ်းအနားကိုနိုင်ငံရေးအနှစ်သာရရှိစွာလှုပ်ဆောင်ဖို့လိုအပ်တဲ့အပြင်တိုင်းရင်းသားကောင်းဆောင်တွေကိုလည်းလက်လန်းမိသလောက်အကုန်ဖိတ်ကြားသွားမယ်လို့စက်တင်ဘာ28ရက်နေ့ကခေါ်ယူကျင်းပခဲ့တဲ့စစ်ကောင်စီအစည်းအဝေးတွင်ပြောဆိုခဲ့ပါတယ်။ပြည်ပနိုင်ငံတွေကိုပုဂ္ဂိုလ်ရေးအရာစာရီရေးပြီးဖိတ်ကြားနေသလိုတယ်လီဖုန်းနဲ့လည်းဆက်သွယ်ဖိတ်ကြားခဲ့ပြီးတချို့နိုင်ငံတွေကမလာနိုင်ပေမဲ့ကိုယ်စားလှယ်တွေဆေးလွှတ်ပေးမယ်လို့ပြောတာတွေရှိကြောင်းစစ်ကောင်းဆောင်ကဆိုပါတယ်။အခုလိုပြည်ပနိုင်ငံတွေကသဘောထားရှိရင်မိမိတို့ရဲ့တိုင်းရင်းသားခေါင်းဆောင်တွေပို့လိုလာတဲ့စိတ်ရှိဖို့လိုပြီးအထူးသဖြင့် NCA မှာလက်မှတ်ရေးထိုးထားတဲ့အဖွဲ့တွေအကုန်တက်ရောက်နိုင်ဖို့လိုတယ်လို့လည်းထပ်ပြောခဲ့တာပါမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ဗဟိုဦးဆောင်ကော်မတီဝင်ရဲဘော်ဆလိုင်းရောအောင်ကအာဏာသိမ်းမှုကြောင့် NCA နှစ်ပတ်လည်နေ့အတိတ်ပဲမရှိတော့သလိုဖိတ်ကြားလာပါကလည်းတက်ရောက်မှာမဟုတ်ဘူးလို့တန်လွင်တိုင်းကိုပြောပါတယ် NCA နှစ်ပတ်လည်နေ့ရလဲကျွန်တော်တို့အတွက်တော့အတိတ်ပဲမရှိတဲ့နေ့လို့ပဲကျွန်တော်တို့သတ်မှတ်ပါတယ်။နော်ဘာကြောင့်လဲဆိုတော့ဒီ NCA စာချုပ်ကိုချိုးဖောက်တာလည်းစစ်တပ်ပဲဖြစ်တယ် သူ 2008 ဖွဲ့စည်းပုံ အခြေခံဥပဒေ တွေဘာတွေပဲပြောပါ NCA နဲ့ပတ်သက်တဲ့ဟာတွေ အားလုံးကို သူချိုးဖောက်တယ် ဆိုတော့ အခုဒီမှာ ကျွန်တော်တို့ တိုက်ပွဲတွေ ဖြစ်နေတယ် နော် သူကလာတာ သူကကျွန်တော်တို့နေနေလာလို့ တိုက်ပွဲဖြစ်တာ ဒါကြောင့် ကျွန်တော်တို့ကတော့ လူရင်းတွက်ရှင်း ပြောမယ်ဆိုရင်တော့ ကျွန်တော်တို့ဖိတ်ကြားရင်လည်း ကျွန်တော်တို့ဘက်ကတော့ တက်ဖို့အစီအစဉ်မရှိဘူး လို့ပြောချင်ပါတယ် ABSDF ဟာ 1988 ခုနှစ် ရှစ်လေးလုံးအရေးတော်ပုံကနေပေါ်ပေါက်လာတဲ့လက်နက်ကိုင်အဖွဲ့အစည်းတစ်ခုဖြစ်ပြီး NCA မှာလက်မှတ်ရေးထိုးထားပေမဲ့ တကြော့ပြန်အာဏာသိမ်းမှုကြောင့် စစ်ကောင်စီကိုခုခံတော်လှန်တိုက်ခိုက်နေတာပါ ချင်းမျိုးသားတပ်ဦး CNF ပြောခွင့်ရ ဆလိုင်းထက်နီကတော့ ပြည်သူတွေခက်ခဲနေချိန်မှာ NCA အခမ်းအနားတက်မှာမဟုတ်သလို NCA စာချုပ်ဟာနိုင်ငံရေးပြဿနာဖြေရှင်းနိုင်တဲ့လမ်းကြောင်းမဟုတ်တော့ဘူးလို့တန်လွင်တိုင်းကိုပြောပါတယ် ချင်းမှာကျွန်တော်တို့အနေနဲ့ ခန္ဓာတက်ဖို့ဒီပါဘာမှငါတို့မှလုပ်เสียရတဲ့အများကြီးရှိတယ်ပြည်သူရဲ့ပြဿနာဖြေရှင်းဖို့စစ်ကောင်စီဘုံကျင်းဖို့ကြောင့်ကျွန်တော်တို့ဒီပြည်သူရဲ့ခက်ခဲနေတဲ့အချိန်မှာအဲ့ဒီလိုမျိုးအခမ်းအနားတို့ဘာတို့ဘာအခမ်းအနားဘာဖြစ်တာကတော့ဘာမှအကျိုးမရှိတဲ့ဟာဖြစ်တဲ့အတွက်ကျွန်တော်တို့ကတော့တက်မှာမဟုတ်ဘူးပြောချင်တာကတော့ဒီနေ့ NCA က ဒီနေ့မြန်မာနိုင်ငံရဲ့အခင်းအကျင်းစစ်ကောင်စီအာဏာသိမ်းပြီးတော့နောက်ပိုင်း NCA ကအားလုံးဆုံးချုံတဲ့နိုင်ငံရေးပြဿနာဖြေရှင်းနိုင်တဲ့ NCA လမ်းကြောင်းမဟုတ်တော့ဘူးလို့ကျွန်တော်အဲ့လိုပဲပြောချင်တယ် စစ်ကောင်စီကတော့ NCA မှာလက်မှတ်မထိုးထားတဲ့အဖွဲ့တွေအနေနဲ့လည်းငြိမ်းချမ်းရေးလိုချင်နေဆိုရင်အခမ်းအနားလာတက်ခြင်းဖြင့်ငြိမ်းချမ်းရေးလမ်းကြောင်းပေါ်မှာရှောက်လန်းနိုင်ရေးလမ်းခင်းဖို့လိုတယ်လို့ပြောဆိုခဲ့ပါသေးတယ် အဲ့ဒီပြောဆိုကြပေါ် NCA စာချုပ်မှာလက်မှတ်မရေးထိုးရသေးတဲ့ ကရင်နီအမျိုးသားတိုးတက်ရေးပါတီ KNPP အတွင်းရေးမှူး ဦးအောင်ဆန်းမြင့်ကအခုလိုတုံ့ပြန်ပါတယ် ကျွန်တော်တို့ပြည်နယ်ထဲမှာတလောက်စစ်စည်းတွေအများကြီးတိုင်းရင်း38ရင်းနဲ့စစ်စည်းတွေထိုးပြီးမှနေ့စဉ်နဲ့အမျှလေရင်နဲ့ဘုံကျဲတာလက်နက်ကြီးနဲ့လောက်တာဝင်းတိုက်တာစာအုပ်တွေဖြက်ခံနေရတာဒါတွေရှိနေသားတွေကကျွန်တော်တို့ကဘာစကားသွားပြောရမှာလဲဆိုတော့ ကျွန်တော်တို့ပြောချင်တာကဒီနေ့ကျွန်တော်တို့ကြားထဲမှာနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ဖြေရှင်းရမယ်ဆိုတာကိုကျွန်တော်တို့အနေနဲ့ KMP အနေနဲ့ငွာရရှိပြီးသားဖြစ်တယ်ဒါပေမဲ့လည်းဒီနိုင်ငံရေးအရာဆွေးနွေးနိုင်ဖို့အခင်းအကျင်းကိုကျွန်တော်တို့ကအရင်ဆုံးရအောင်လုပ်ဖို့လိုတယ် ကရင်နီပြည်နယ်ဟာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းဒေသတွင်းရှိတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်း KNPP အပါအဝင် KNDF PDF တို့နဲ့စစ်ကောင်စီတပ်တို့ကြားမြေပြင်တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားတဲ့ဒေသတစ်ခုပါ တိုးတက်သောကရင်နီပြည်သူအင်အားစု PKPF ရဲ့အချက်လက်တွေအရစစ်အာဏာသိမ်းချိန်ကနေ ဩဂတ်စ် လ 31 ရက်နေ့အထိအရပ်သား 380 တပ်ဖြတ်ခံရပြီး လေကြောင်းတိုက်ခိုက်မှုအကြိမ်ရေ 600 ကျော်ရှိခဲ့သလိုဘာသာရေးအဆောက်အအုံနဲ့နေအိမ်အလုံးပေါင်း 1900 ကျော်ပျက်စီးခဲ့ရပါတယ် လက်တလောစစ်ကောင်စီတပ်နဲ့မြေပြင်တိုက်ပွဲတွေဖြစ်ပွားနေတဲ့ကချင်လွတ်လပ်ရေးအဖွဲ့ KIO ပြန်ကြားရေးတာဝန်ခံ ဗိုလ်မှူးကြီး နော်ဘူကတော့ KIO ဗဟိုကော်မတီမှာ NCA ဖိတ်ကြားစာလက်ခံဖို့ရှိမရှိမကြားသေးသလိုဖိတ်ခေါ်တာရှိမယ်မထင်ဘူးလို့တန်လွင်တိုင်းကိုပြောပါတယ် အာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကတော့အမုန်းတရားတွေလုပ်နေမယ်ဆိုရင်တိုင်းပြည်နစ်နာဖို့ပဲရှိပြီးမိမိတို့အနေနဲ့ရှေ့ကိုရသလောက်လှုပ်သွားမှာပဲလို့ကောင်စီအစည်းအဝေးမှာပြောပါတယ် ဒါအပြင်သက်ဆိုင်သူအားလုံးတန်တရားရှင်ရှင်အာဂါတကင်ကင်နဲ့လှုပ်ဆောင်မယ်ဆိုရင်ငြိမ်းချမ်းရေးမျှော်မှန်းချက်လမ်းကြောင်းဟာရှော့ရှော့ရှူရှူနဲ့ရောက်ရှိမှာဖြစ်လို့ဝိုင်းဝန်းဆောင်ရွက်ပေးဖို့ကိုလည်းတိုက်တွန်းခဲ့ပါသေးတယ် NCA စာချုပ်ပါအခန်း 1 အခြေခံမူကိုစစ်တပ်ကိုယ်တိုင်ချိုးဖောက်ခဲ့တဲ့အတွက်စာချုပ်ပြက်ပြဲသွားပြီလို့ထုတ်ပြောထားတဲ့ကရင်မျိုးသားအစည်းအရုံး KNU ကတော့စစ်တပ်အနေနဲ့အချက် 4 ချက်ကိုလိုက်နာမှသာတွေ့ဆုံမှုဖြစ်လာမယ်လို့ပြောခွင့်ရဗဒိုစောတော်နေကတန်လွင်တိုင်းကိုပြောပါတယ် တွေ့ဆုံစည်းနဲ့ပတ်သက်ပြီးတော့ကရင်ရည်တည်ချက်ကတော့စစ်အာဏာသိမ်းပြီးတဲ့နောက်မှာအတိအလင်းဖော်ပြထားရှိတယ်တစ်ချက်စစ်တပ်နိုင်ငံရေးကထွက်ရမယ်ဒုတိယချက်ကစစ်တပ်ဟာသွင်ကူးပြောင်းကာလတရားမျှတမှု transitional justice ကိုလက်ခံရမယ်သူကျူးလွန်ခဲ့တဲ့များအပြစ်မှုကြီးပြမှုအားလုံးကိုတောင်းခံရမယ်ပြင်တင်းလွန်ခဲ့လုံးဝမရှိစေရဘူးအဲ့ဒါကိုသူလက်ခံရမယ်နံပါတ် 3 ချက်ဖြစ်တဲ့ Federal Democracy ဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲရေးကိုသူလက်ခံရမယ်နောက်နောက်ဆုံးချက်ဖြစ်တဲ့နိုင်ငံကပိုင်ပတ်သက်မှုမှာအဆင့်တိုင်းအဆင့်တိုင်းနိုင်ငံရေးဆွေးနွေးမှုအဲ့ဒါနိုင်ငံတကာရဲ့ပိုင်ပတ်သက်မှုသူလက်ခံရမယ်ပေါ့နော်ဒီအချက်လက်ခံမှသာလျှင်တွေ့ဆုံဆွေးနွေးပွဲဖြစ်လာမယ်အဲ့ဒီမလက်ခံမနဲ့ဒီအခုလုံတဲ့ဟာတွေကကျွန်တော်တို့ဘာမှထက်စင်းစားစရာအကြောင်းမရှိဘူး အပြည့်ရထိုးကရင်အမျိုးသားအစည်းအရုံး KNU ချင်းအမျိုးသားတပ်ဦး CNF နဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF တို့ဟာစစ်တပ်အာဏာသိမ်းမှုကြောင့် NCA စာချုပ်ကိုကျော်ခိုင်းပြီးစစ်ကောင်စီနဲ့တွေ့ဆုံဆွေးနွေးမှုတွေကိုရပ်တန့်ခဲ့ကြတာပါ တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေတဲ့ဒေသတွင်းရှိတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်း KNU Tapama Seta Ana de Minau by Bobalare, Seana Shinsane, Amipia Chemoye Taibwe Drain, Pidukawe Tapwe, Pidia Drine, Bubambi, Sikansi Dago, Diganeti Kugan Dolani Apchabare. Sikansi Anine, Ana de Naneque Jodre, Seye, Nangaye, Tantama Yarima, Chuchon Jalani Abo, Topa Anine, NCA, Nebele, Kanago, Adon Chapi, Nanganagasiga, Piajo, and Lonidalo, Nangaye, Ake Kadriga, Tonta Jabare. Ana de Sikan Sanga. Arobala Sangayanima Jayome, Danayalong Piket, Takaimu, Yase, Saya, the Bordu Sajo, NCA, Shinemia, Nepale, Kanama, EU, Aperi, Dayapu, Peja Lavari, NCA Nepale, Kana, Dayapu, Piba Nangan Rigole, Peja Tadalu, NCA Malamayi, Tutare, Aperi, Agon Dayau Naimpu, Lurelu, Segang Sanga, Biosu Tabari, Dazong Segang Silome, NCA Nepaleni, Akana Bo, the Bora Ami. 代表不是不是，阿那个 Federal Democracy ပြည်ထောင်စုတည်ထောင်ရမှာလေ NCA စာချုပ်ဟာတကယ်လိုအပ်တဲ့စာချုပ်လားဒီအခြေအနေနဲ့ပတ်သက်ပြီးမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများ Democratic တပ်ဦး ABSDF ဘိုးဦးဆောင်ကော်မတီဝင်ရဲဘော်စလိုင်းရုံအောင်ကိုဆက်သွယ်မေးမြန်းထားပါတယ်အရင်ဆုံး NCA နဲ့လက်မှတ်ရေးထိုးထားတဲ့ ABSDF အနေနဲ့ ၈နှစ်ပြည့်နှစ်ပတ်လည်နေ့ပေါ်ဘယ်လိုသဘောထားရှိပါလဲ ကျွန်တော်တို့ NCA ဆိုတာက 2015 ခုနှစ်မှာအတင်းစင်အစိုးရပေါ့အတင်းစင်အစိုးရဆိုတော့ကျွန်တော်တို့ကအစိုးရနဲ့ကျွန်တော်တို့ကဆုံးဖြတ်ချုပ်ခဲ့တာဖြစ်တယ်စစ်တပ်နဲ့ကျွန်တော်တို့ဂျာနယ်မှာဆုံးဖြတ်ချုပ်တာမဟုတ်ဘူးအပြစ်ကရဲ့စေးလောက်ခဲ့တာကျွန်တော်တို့အစိုးရနဲ့လောက်ခဲ့တာဖြစ်တယ်စစ်တပ်နဲ့ကျွန်တော်တို့လုပ်တာမဟုတ်ဘူးတပ်မတော်နဲ့ကျွန်တော်တို့လုပ်တာမဟုတ်ဘူးနော်ဒါကြောင့်2021 အာဏာသိမ်းမှုမှာလည်းသူ့အကြောင်းပြချက်တွေကခံယူတဲ့အကြောင်းပြချက်တွေမရှိဘူးလို့ကျွန်တော်နားလည်တယ်။တော့ဒါကြောင့်ကျွန်တော်တို့ကအဲ့ဒီ2021 အဲ့ဒီနှစ်ပတ်လည်နေ့ရလဲကျွန်တော်တို့အတွက်တော့ ABSDF အနေနဲ့စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီနဲ့တွေ့ဆုံဆွေးနွေးမှုကိုရပ်တန့်ပြီးຫນွေဥတော်လိုင်းမှာပါဝင်လာနေတာဟာ NCA ကိုလုံးဝပစ်ပယ်လိုက်တယ် NCA မှာပါတဲ့မူတွေခရီးကိုဝတ်တွေကိုလိုက်နာစရာမလိုတော့ဘူးဆိုတဲ့သဘောများလား ABSDF အနေနဲ့ NCA ပေါ်ဘယ်လိုသဘောထားရှိပါသလဲ NCA ဆိုတာစာချုပ်ပါနော်စာချုပ်တစ်ခုဖြစ်ပါတယ် ဒီစာချုပ်ကတော့ကျွန်တော်တို့တမိုင်းတစ်ခုမှာတော့တင်ခဲ့ပြီပေါ့ဗျာအခု 2021 အာဏာသိမ်းပြီးနောက်ပိုင်းမှာဒီ NCA အကောင့်ထဲပေါ်ဖို့ဆိုတာကတော်တော်လေးကိုခတ်သွားပြီဖြစ်တယ်เนาะဒါကြောင့်ရှေ့မှာ NCA ဆိုတာဆက်ပြီးဖြစ်လာမလားမဖြစ်လာဘူးလားကျွန်တော်တို့ပြောဖို့ခတ်သွားပြီဆို NCA ရဲ့အခန်းကဏ္ဍကတော့ကျွန်တော်မြင်တာကတော့ဒီနေ့ကာလเนาะအာဏာသိမ်းပြီးနောက်ပိုင်းမှာတော့ NCA ရဲ့အခန်းကဏ္ဍရပ်သွားပြီလို့ကျွန်တော်မြင်တယ်ဘာကြောင့်လဲဆိုတော့နိုင်ငံရေးအခင်းအကျင်း အတိတ်တခုကိုကျွန်တော်တို့ရှောင်နှားနေတယ်လို့မြင်တယ်เนาะဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီလိုဖြစ်ခဲ့တဲ့ကိစ္စတွေကစစ်တပ်ကအာဏာမသိမ်းမှုဆိုရင်တော့ကျွန်တော်တို့ NCA ကိစ္စတွေကဆက်ပြီးအသက်ဝင်ကောင်းဝင်နိုင်ပါတယ်ဒါပေမဲ့သူအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတော့ဒီအာဏာသိမ်းမှုကိုကျွန်တော်တို့ကသူဖိတ်တဲ့ NCA ကိုကျွန်တော်တို့သွားတက်မယ်ဆိုရင်ဒါသူ့ကိုနိုင်ငံရကျွန်တော်တို့အတိအမှတ်ပြုရကြပါတယ်เนาะသူအာဏာသိမ်းတော့ကျွန်တော်တို့ကလက်ခံရကြတယ် ဆိုတော့ဒါကြောင့် NCA ကတော့စာချုပ်တစ်ခုဖြစ်တယ်တမိုင်းတစ်ခုဖြစ်တယ်လို့ပဲပြောချင်ပါတယ်အနာဂတ် Federal ပြည်ထောင်စုတည်ဆောက်ရေးစီဦးတည်လျှောက်လှမ်းနေတဲ့တော်လှန်ရေးအင်အားစုတွေ EU တွေအတွက် NCA ကတကယ်ရောလိုအပ်လားဒီပေါ်မှာဆွေးနွေးပေးပါအောင်ရှေ့နိုင်ငံခေတ်ကတော့ကျွန်တော်တင်တယ် NCA နဲ့တော့ကျွန်တော်တို့သွားလို့မရတော့ဘူးလေဆိုတော့ NCA ကတော့တခန့်ရပ်သွားပြီလို့ပဲပြောရမှာပါဗျာနော်နိုင်ငံရေးအခင်းအကျင်းအသစ်တစ်ခုပေါ်လာပြီဆိုတော့ကျွန်တော်တို့နိုင်ငံရေးအခင်းအကျင်းအသစ် ပေါ်လာတဲ့အတူအဲ့ဒီအခင်းချင်းတွေပဲကျွန်တော်တို့ဆက်ပြီးတော့ရှောင်းနှမ်းသွားကြရမှာဖြစ်တယ်ဆိုတော့သူကတော့ဒီနေ့ NCA နှစ်ပတ်လည်လုံးမယ်နိုင်ငံတကာလည်းဖိတ်မယ်ပေါ့ဗျာ Daro tu are to Ninian, you Lulares, you have to appear. The Ganyan, you Lulana Mamobe. Any Pajamu, the Ninian is a Lulana Mamobe. Any Pajamu, the Ninian Mamobe. The Ganyan, you are Luchiness, and totally along your bar. Now the nature of Dangai, Pankana, Dawson, switching about when Nangana along with Loba. A beautiful was on a logo, a lottery Loba, that has you know, and Lulare Lula the young woman that you know Tamaluya. Now, Elo Mopene. Aku kini nak kisah awal tin lah, ada kebalan yang tin, jadi orang dah hampir orang tin lah, no, so ni jenis ni apa itu lulu tan lah, ni ada macam tan lah ni, so elu long ni lulu ga, ni ni lulu jembar elu piora ga, jadi orang lakukan ni jadi orang tu kau mesti lulu piora jembar ni, oh dah jauh, jadi orang mila mila piara mesin no, NCA jadi orang tu kaya tu apa lulu piora jembar ni. Tajam Shima, General Ugu Pipola, and Kinchin at the Neverton Sapi Shanama Pitti, Dojimara, Jizua. Nayanaga de Nico Salatin Sapi Bame, Nidanzi, Mianare, Pidurego, Malay Soya, Kunimelu, Tiavari. ဒီတရင်ပြေဆုံးကိုတော့အတက်ကတင်ဆက်ပေးထားပါရရှင်မလေးရှားနိုင်ငံမှာရှိမဖြစ်လိုအပ်တဲ့ကုန်ပစ္စည်းတွေဈေးနှုန်းမြင့်တက်မှုကိုရင်ဆိုင်ဖြေရှင်းနိုင်ဖို့အစိုးရကအကောင်းဆုံးလှုပ်ဆောင်နေကြောင်းဝန်ကြီးချုပ်အန်ဝါဟီဘရာဟင်ကပြောကြားခဲ့ပါတယ်လူတွေမှုကုန်ကျစရိတ်တွေမြင့်တက်လာမှုဟာလူတိုင်းရဲ့အခက်အခဲတွေအဖြစ် မလေးရှားအစိုးရကအများသူငါ30ကိုထိခိုက်စေတဲ့ကုန်ပစ္စည်းတွေဈေးနှုန်းမြင့်တက်မှုကိုကန့်ကွက်တဲ့အနေနဲ့ ချို့သောနိုင်ငံတွေကစံတင်ပို့မှုကန့်သတ်မှုတွေနဲ့စက်တုံးတွေအပေါ်ပုတ်ကုန်ခွန်တိုးမြင့်မှုတွေကြောင့်ကြီးမားတဲ့လူမှုရေးမငြိမ်မသက်မှုတွေနဲ့ရင်ဆိုင်နေရတယ်လို့ ဒုတိယကြိမ်ပဏာရေးဆိုင်ရာမူဝါဒအမှုပေါင်းအစည်းအဝေးမှာတင်ပြမှာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။လာမယ့် ကျွမ်းကျင်သူတွေကတော့ N40 အုပ်စုအတွက်လူနေမှုဆေးတွေမြင့်တက်လာမှုကိုတက်တာစေဖို့ငွေသားဖြောင်းခြင်းနဲ့အမှန်တကယ်ရုန်းကန်နေရသူတွေကိုကူညီပေးမယ်ထောက်ပန့်မှုဆိုင်ရာလှုပ်ဆောင်ချက်တွေကိုမိတ်ဆက်ပေးဖို့လည်းအကျံပြုထားပါတယ်။အောက်စားတဲ့အအနေနဲ့ကတော့အမှုရင်ဆိုင်နေရတဲ့ အသက် 23 နှစ်အရွယ် ဘရာဇီးလ် အန်တိုနီဟာ ချစ်သူဟောင်းကာဗလင်အပေါ် အိမ်တွင်းအကြမ်းဖက်မှု ကျူးလွန်ခဲ့တယ်ဆိုတဲ့ဆွဆွဲချက်နဲ့ စက်တင်ဘာလဆန်းပိုင်းက စပြီးတော့အမှုရင်ဆိုင်နေရတာပါ အန်တိုနီကို ဘရာဇီးလ်အပြင် မန်ချက်စတာရဲတပ်ဖွဲ့တွေက စုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်နေပြီး ကစားသမားကိုယ်တိုင်ကလည်း ပူးပေါင်းဆောင်ရွက်ပေးနေတယ်လို့ မန်ယူအသင်းရဲ့ ထုတ်ပြန်ချက်မှာ ဖော်ပြပါတယ် အမှုရင်ဆိုင်နေရတဲ့ အန်တိုနီကို လေ့ကျင့်ခန်းပြန်ဆင်းဖို့ မန်ယူအသင်းကတာဝန်ရှိသူတွေဆုံးဖြတ်ခဲ့ကြောင်းနဲ့ကလပ်တစ်ခုအနေနဲ့အကြမ်းဖက်မှုနဲ့အလွဲသုံးစားလုပ်မှုတွေကိုရှုတ်ချသလိုဆွဆွဲချက်တွေအပေါ်အတိအမှတ်ပြုတယ်လို့ဆိုပါတယ်မန်ယူနီးပြတဲ့အတန်ဟက်ကလည်းအန်တိုနီစနေနေ့ကစပြီးတော့လေ့ကျင့်ခန်းပြန်ဆင်းတော့မှာဖြစ်ပြီးသူ့ရဲ့ကြမ်းခိုင်မှုအပေါ်မူတည်ကဆက်လက်ဆောင်ကြည့်သွားမယ်လို့တောက်ကြနေ့ကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့တာပါ ဘရာဇီးကစားသမားအန်တိုနီဟာပြီးခဲ့တဲ့ Facebook, Telegram, Instagram, Twitter နဲ့တာလွန်တိုင်းရဲ့ website စာမျက်နှာနဲ့တာလွန်တိုင်း application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ် ရေဒီယိုတာလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။